Hello, alam mungkin lah. Kau cini ni kan? Naik kelas cina macam mana? Jono dini cuci alih fitwa mana? MGDC Facebook group dia kan ni video. Terus post dia tu. Webinar tahu biar biar sura post dia tu. Nah, jono cip video. Jono tiga lau, ni dah lau. Webinar tahu biar biar mana? Sura. Jono video dia tu salah yang. Sudah, jono guru dia juga bi, dah kah Facebook mah bukan? Sudah, kita pose ni aisyi deh. Promosi dia pose kalau kuma sah sura ramu ba, ane jadi juga bila banyak ni, biar saya bukan? Sudah, di post ku, di ni quick credibly, memilih biar mesuhi no. Di mana available kalau so biar dalam itu, lelang kau ini jira raya, jangan biar mule. Besar sama ni juga bukan? Jono di G Shock naiya. Lepas itu cara restore baru ada ni, asyik lor. Lepas itu ada saya ni lay orang, ni ni lihat juga atau tu ni lu tengen. Video di awak G-Shock GBD ni ya asalnya sahaja refreshing pihon ni apa no? Refreshing pihon ni ada am yang ni deh. Video yang ni obesity ni le magazara apa no? So lor, jono dekat sini boleh ni apa video piat buat mana? Alam ni lihat kiu saya apa no? So lor video di naga farm ni new arrival so le farm mah jono bina magalori terhad apa no? So, alat yang jeli itu mesti show sih dia, bukan? Alat ini Xiaomi atau tetapi alat ini lewatan, licin bila, bukan? Outer masih awam leh, bukan? So, jono asing bila puri bila orang itu dah, bukan? Akong lawan no jono orang bila bila dua malam mau, so, jono bila puri le jodoh, bukan? Cross itu bila bawa, terus tenan sena, so, tenan siapa kredit lebih dah le, so. Webinar bawa awal ni dia cuci awal dia sura raba, soalnya sura amlo mesti minta, phone sura ya, piatan na, balai sura, jono di mana tuya time itu lah, biza bina mali, piatan raya mana new, tu background tu jono lo chroma key faham lo, faham juga piatan raya piatan tu, noise di cianne, alaga jono lo yang pungu, lomba, piat si dua zira bu na, sura, piat phone apa awam share lo lo metu bicara raga, terus cia sura, sura, alali ni. Tiga hari PM mana, jenari ni, biar dia ada sibuk ni, biar dia bawa. Okay, so nanti bah siom le mana, jenaru ini cerita. Bikin na, ini suci itu ada, lewat dah lady, bukan bawa om ya. Okay, so lo, cia ada bawa dynamic fit mana, idea liya kau ni, biar jenaga jenaru di Coca Cola, buaya, biawmi yang ini ni mana, so lo, alau tiga hari lo, konsorting ini penyal le lah, na, terus sembuh juga na. Alih kiri saya temar eh, abis itu jenar lo di mak awak la apaungi ka, jom pas perti ya semua ni, ni mian mah ni dulu lah, biro, jom tu cakap cici biar, buma awak la bar eh, di mana awak la subir lo, logo tap bar eh, apaungi tap bar itu kan, tu repetiti, berkumpul dua bene, yang mian ni kan, cia melibu, ayuhan ni, jom le, yang asli kan, malu abene elemen ini pun itu pun ini, alih kiri saya ba. Pilih background aja, no, cuma ni ada yang aneh, no. Jadi saya sambil boleh link lirik lupa dua hari le, alali le, cuma no, kisah bi bawa, no. Ah, nanti ada bungo tu aja, aku masa dalam ubah, alah je, aneh lebih bawa bawa, lebih lecet lebih bawa bawa, hobi. Di bungo ni ada sebenar dia alih sura, cuma no, di lalu lalu mana, sekarang sholih, panai me, kami juga cuma no, ni lupa dah lirik, detail itu cara apa, no. Di bungo ni aja ruah, cuda ada muli le, sih le, sura. Di bungo masa ini. Jadi aku di mana, jono, jangga aku, so, bayang tuan, kaya yang tuan lain mana, alam ni, bong, okay, so, pilih komen, so di mana jono cime soalnya, di kau ni warah le, bukan? Di kau ni warah le, ajar di, biro dah, sosi lah, kaya ni di dalam tu, no, warah le, kah? Pihon mesuain, apa pun, pobi lo atta pun, biro, ni pihon mana, laut hara. Mami me, sekiri ya, itu ni bah pihon ni lari di sini, side ni lari, tu side tu le, dalam laut ni mana, tu side ga, sorry, laut laut mana, cium, cium mesuain, kian ni side gule cium, tu lah, tapi makuau, no, tapi makuau lo, cium pihon bukan ni visual ya, anu lihat sekiri gua zahbi mana, tu cium hariu, cium tu cium hariu, tu, pihon cium dia yariu, belapu lo bi. Tiada, kau mana yang boleh ada jadi, jadi pelau, ni shopi, rasanya jadi dead off ia, pobi lo terate, bukan? Biar di kan orang naos ragali, jadi dekat CTE, bukan? Jadi macam kodu action, selalu, arau, jadi dulu tu tiga kali lo dah raya, mar, bukan? Alam jadi Xiaomi, bah,
24/7 free home delivery ဆိုတော့ဟာကျွန်တော်တကယ်တော့ဒီကလည်းပြောရမလဲinformation စာသားပေါ့လေအဲ့လိုမျိုးတွေရရိုးသက်သက်ပဲရတယ်ကောင်းတယ်ဒါမျိုး font တွေဘောင်းစုံ site ဘောင်းစုံအယောင်မျိုးမျိုးစုံလောက်တာတကယ်မကောင်းဘူးပေါ့နော်ပြီးတော့ can order now ဆိုတာကလည်းကျွန်တော်တို့CDA ပေါ့နော်ဆိုတော့ you want a 50% discount ဆို CDA က2 point ဖြစ်နေတယ် follow up ကထပ်ထည့်လာပြီးတော့CDA 3 point လောက်ပါတယ်ပေါ့နော်ကြီးရတဲ့လူက data တွေများပြီးရှုပ်သွားတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလေးတွေသတိထားပြီးတော့ရှောင်ပေးပါနောက်ပေါ့နော်တသက်ရက်လီဒီဇိုင်းအောင်လုပ်တတ်ဖို့လေ့ကျင့်ပါပေါ့နော်ဆိုတော့ဟုတ်တယ်ပေါ့အလုပ်တက်ဆွဲပြတာလေးပါဗျာလိုအပ်ချက်စိတ်ကျထောက်ပြနိုင်ပါတယ်โอเคလိုအပ်ချက်လေးစိတ်ကျထောက်ပြနိုင်ပါတယ်အခုမှစသည်တာမို့ပါဆိုတော့သွားတော့ manipulation ဆန်ဆန်လေးသွားထားတယ်ပေါ့နော်အာကျွန်တော်တို့ပြောရမယ်ဆိုရင်တော့ဒီပုံကြတော့သူကတုံးထားတဲ့ပုံတွေက quality နည်းနည်းညံ့နေတယ်ပေါ့နော်ပြီးတဲ့ခါမှာကျွန်တော် lighting ကစားရတာလေးနည်းနည်းမှားတယ်။ဘာလို့ဆိုတော့ဒါကမနက်ခင်းသူနေထွက်တဲ့အချိန်အဲလိုမျိုး manipulation လုပ်ထားတာပေါ့နော်။ okay နေထွက်လို့ရပါတယ်။နေထွက်မှဆိုရင်ကျွန်တော်ဒီ phone မှာ lighting လေးနည်းနည်းလေးထည့်ပြရမှာပေါ့နော်။ဒီဘောင်လေးမှာအဲ highlight အဝါလေးပေါ့လေ။အဝါနုနုလေး။ဘာလို့ဆိုတော့နေကမနက်ပိုင်းထွက်တဲ့နေကတိုက်ရိုက်ကြတာဟုတ်သူစီ။ပြီးရင်ဒီ phone ရဲ့အရေးကလည်းဒီလိုမျိုးမရှိဘဲနဲ့ကျွန်တော်ဒီအရှိကိုနည်းနည်းလေးကြာနေရမှာပေါ့နော်။ပါပါလေဒါမှသာလေဒီဘက်ကနေထိုးတာဆိုပုံမှန်မှာပေါ့နော်ဆိုတော့အဲ့လိုမျိုးလေး use site ပါပြီးတော့ဒီပုံမှာဖြတ်ထားတာတလားဒီဘဘူးလက်ရာတွေကအဖြူရောင် line တွေကျန်နေပေါ့နော်ပြီးတော့ quality လည်းညံ့နေညံ့နေဆိုတော့အဲ manipulation လုပ်မယ်ဆိုရင်အဲ design လုပ်မယ်ဆိုရင် photo quality ကိုဂယူးဆိုင်ပြီးလုပ်ပေးပါအဲ့ဒါအရေးကြီးပါတယ်ပြီးရင်တော့ဒီ font color တွေ font choice တွေပေါ့နော် logo ကြီးတွေတအားကြီးနေတာတွေပြင်ဖို့လိုမယ်ပေါ့အဲ့ဒါလေးတွေနောက်ပို့ပြီးတော့ use site တင်ပါတယ်ဆိုတော့ okay နောက်တစ်ပုံတွေ့ပြီဗျကျွန်တော် YouTube ကနေ idea ယူလို့ရတာပေါ့ဝင်ပေးကြပေါ့ဖင်ကောင်းပါ့အဲ okay ဆိုတော့ဝေဖန်ပေးရမယ်ဆိုရင်ဒီပုံကကြတော့ကျွန်တော်ထင်တယ် shopping shop လေးယူလိုက်မယ်နော်ခဏလိုပဲဒီ shop လေးယူကျွန်တော်ဆက်ပြီးတော့ပြောတာပေါ့ဒီပုံကကြတော့ဘယ်လိုပြောမလဲနည်းတော့ dynamic sun နဲ့ dynamic sun ဆိုတာကဒီ font ကြောင့်လည်းပါတယ်ပေါ့နော်ဒီ font ရဲ့အယူအဆကကျွန်တော်တို့ဒီdirection အတိုင်းပြောသွားတာ哦ကျွန်တော် diagonal ဖြစ်တယ်ဖနာကလည်းလိုမျိုးဖြစ်တယ်ပေါ့နော်ဆိုတော့ okay diagonal မှန်ပြီဆိုတော့ဒီ line နေပေါ့နော်ဒီ line 3 line အဲ့ဒါကထည့်ထားတာတမျိုးကြီးပေါ့နော်ကျွန်တော်တို့ကြည့်တဲ့လူကန့်လန့်ခန့်စီတယ်တကယ်တော့မထည့်ထားရအောင်ပို့ပြီး focus ဖြစ်စီရပေါ့နော်ဒီဘက်က weight ကတအားများပါတယ်ပေါ့နော်ဆိုတော့ဒီကောင် visual ကျွန်တော်နှစ်ပိုင်းပိုင်းကြည့်လိုက်လေအဲ့ဆိုတော့ဒီဘက်က white space များပြီးတော့ပေါ့နော် white space ဒီဘက်ကများတယ်အဆင်ပြေတယ်ဆိုတော့တစ်ဖက်က white space ကနည်းသွားပြီပေါ့နော်ဆိုတော့ဒီကောင်က white space ဆိုပေမဲ့ဒီမှာ color လေးပါနေလေဆိုတော့ဒီကောင်ဆိုလည်း color လေးပါနေဆိုတော့ white space ဒီဘက်ကများပြီဘက်ကနည်းသွားပေါ့နော်ဒီဘက်ကနည်းနည်းအဲလိုပြောမလဲ weight မမြောက်ဘူးပေါ့ဒီ balance ကဒီ logo edit logo ကိုဒီဘက်ရွှေ့လိုက်မယ်ဆိုရင်တော့နော်အဲဆိုရင်တော့မဆိုးတော့ဘူးအဲဆိုရင်ဘူကောင်းသွားနိုင်တယ်ဟုတ်ပြီနော်ပြီးတော့ဒီ up to 50% off ဆိုတဲ့ CDA ဒီဥစားကပေါ့နော်ကျွန်တော်ကို focus ရှိဖို့လုပ်တယ်အဲ brand မှာပါတဲ့အယောင်တွေပဲတုံးတာတော့မှန်ပြီမဲ့တစ်ခါလေးမှာကျွန်တော်တို့သူနဲ့ complementary color လေးတုံးနေတယ်ပေါ့နော်အပြာနုဆိုရင်ကျွန်တော်လိမ်မော်ရောင်လေးတွေပါလေးတုံးမယ်ဆိုရင်ပို့ပြီးတော့ကြည့်လို့ကောင်းတာပေါ့နော်အဲလိုမျိုးလေးသတိထားပေးပါပြီးတော့ဒီ font အမဲလိုမျိုးခဲအောင်တုံးလာဆိုင်ဖက်နက်ကအယောင်လေးအဖြူလေးပြန်ပစ်လိုက်ပါလားအဲဆိုရင်အပြာနဲ့အဖြူ one set ဖြစ်သွားတာပေါ့နော်အဲလိုမျိုးလေးပို့ကောင်းအောင်လုပ်လို့ရပါတယ်ကျွန်တော်ကအကြံပေးတာပါ okay အဲ့တပုံသွားရရင်ဒါကတော့ cross တွေပေါ့နော် cross တွေတော်တော်များနေပါတယ်ဒီလိုထဲမှာနောက်ထပ်ကျွန်တော်တို့ဒါကတော့ design ဆိုတဲ့အဆင်မရောက်သေးဘူးပေါ့နော်ထပ်ပြီးစူးစမ်းဖို့လိုမယ်ကျွန်တော်တွေးလိုက်တယ်ပေါ့ဆိုတော့အာမားရလေးရှင်အောင်ထပ်ပြပေးကြပါဦးမြားတဲ့ okay ဒါနောက်ဆုံး post ဖြစ်မှာပေါ့နော်ဒီ post ကိုနောက်ဆုံးနေနဲ့ကျွန်တော် credit လုပ်ပါမယ်ဆိုတော့ကြည့်အောင်အာ A1 engine 1 vega sub ဟုတ်ပြီကျွန်တော်ပိုလို manipulation လေးလုပ်ထားရတယ်ပေါ့နော်ကျွန်တော်သတိထားရမှာကအာဘယ်လိုပြောမလဲဒီမှာပေါ့နော်ကျွန်တော်ဒီ design တစ်ခုလုံးကြည့်လိုက်ရင်ဘာយ៉ាងနေများလဲဆိုတော့အဝါတွေအနီတွေလိမ္မော်တွေများတယ်ပြီးတော့ background ကိုကြည့်လိုက်ပါဦး background မှာလည်းကျွန်တော်တို့ဒီ desert ကပေါ့နော် ground color တွေက nature color ဆိုပြီးမှ orange ဘက်ကိုသွားပြီးတော့ design တစ်ခုလုံးကပူနေတယ်ပေါ့နော်ပူနေတယ်ဆိုတော့ကျွန်တော်
ပြန်ပြီးတော့ဘဲလန့်ကာလာဘဲလန့်ထိန်းဖို့ကမပါဘူးဒီမှာအစိမ်းအောင်လေးတိတိလေးပါတယ်အပြာလေးပါတယ်ဒါပဲဆိုတော့ဝိတ်ကမမျှဘူးပေါ့နော်ကာလာဘဲလန့်အရာချင်းကြည့်ရလို့ပူပြီးတော့ပေါ့နော်အဲနည်းနည်းအဲဆစ်ရှုပ်စီတယ်ပေါ့ဆိုတော့ဒီပုံကြကြမကြည့်ဘဲနဲ့နည်းနည်းကြော်သွားမဲ့သဘောမျိုးရှိတတ်တယ်ပေါ့နော်အယောင်လေးတွေသဘောဒေထားပေါ့နော်သုံးတာပြီးတော့ဒီအောက်ကဒီဘောင်းတွေပါတယ်ဆိုတော့တခြားအဖြူရောင်လို့ဒီကအစိမ်းအောင်လေးလုပ်လို့ရတယ်အဲဆိုကာလာဘဲလန့်ကပူမျှသွားမယ်ပေါ့နော်ဆိုတော့အာဒီပုံလေးကတော့ချစ်စရာလေးကောင်းနေပေါ့နော်ဆိုတော့တုံးလာတာလည်းမစိုးဘူးအဲကြောင်ရဲ့အမွှေးလေးလည်းဖြတ်ထားတာပေါ့နော်ဆိုတော့တိလေးတွေစားတယ်အစာတွေပါပြီးပါလဲโอเคဒီပုံကတော့အာတော်တော်လေးကြည့်ရတာအဆင်ပြေတယ်အာဘဲလန့်လည်းမစိုးဘူးပေါ့နော်ဆိုတော့ကျွန်တော်ဖုန်းနံပါတ်လေးပဲဖုန်းနံပါတ်ကိုလေကျွန်တော်ဒီအလဲမှာထားလိုက်ပို့ပြီးတော့ကောင်းပါမယ်ပေါ့နော်အခုကျတော့ကျွန်တော်စက်ခရင်ရှော့ရေးပြရအောင်ဆိုရင်ဘယ်လန့်ကတိတ်မမြအောင်ပေါ့နော်ဒါလည်းကျွန်တော်အရင်ရှိစစ်ပပကြီးလက်ရှာပြီးပြောလို့ပါအဲတောင်းတောင်းဆိုတော့မိထားလို့ရပါတယ်ကျွန်တော်ဒီမှာဒီကောင်ကိုအနေနဲ့ပြပါမယ်နော်အဖြူကြီးများတော့ဒီလိုမျိုးပိုင်းလိုက် visual ပိုင်းလိုက်တဲ့အခါမှာကျွန်တော်ဟုတ်လားအဲ white space ကတော့ဒီလိုလောက်ပဲဒါပေမဲ့ဒီဘက်မှာ identity ပုံများရတယ်ပေါ့နော်ဒီဘက်မှာစာတွေပါတယ်ဆိုပေမဲ့ဒီကောင်က logo က white ပုံများရတယ်ပေါ့နော်ဘယ်လိုမျိုးဆိုတော့ဒီစာကိုကျွန်တော်ကဒီနားကိုရွှေ့ပြီးကျင်တာဒီနားလောက်ကိုမြစ်ပုံအဲဆိုရင်မိတယ်မှာဆိုရင်ပို့ပြီးတော့ဝိတ်ကမျှပြီးတော့ကိုကြည့်လို့ကောင်းသွားပြီပေါ့နော်ဆိုတော့ကိုလည်းတော်တော်လေးအဆင်ပြေပါတယ်စာလေးတွေတတိထားပေါ့နော်ဒီ headline ကကြီးတော့ဒီဘယ်လိုပြောမလဲအညိုပုတ်ရောင်ကပြဿနာမရှိပြီမဲ့ဒီစက်လုံးတွေတေးသွားတဲ့အခါကျရင်အညိုပုတ်ရောင်အိတ်မပေါ်တတ်ဘူးပေါ့နော်အဲဆိုတော့အဲ့လားလေးတွေကိုတတိထားပြီးတော့နည်းနည်းပေါ်တဲ့အယောင်မျိုးသုံးမိပေါ့နော်ကျွန်တော်ထင်ဒီလိုအပြာနုလေးသုံးရင်တော့ရလောက်တယ်အဲ့ဆိုရင်ပူပြီးပေါ်တယ်ပေါ့နော်ဒါမှမဟုတ်လေကလေမွန်ရောင်လေးပေါ့အဲ့လေမွန်ရောင်လေးတွေဒီမှာလာပြီးသုံးလိုက်ဖောင်းနေတယ်ပူပေါ်သွားမယ်ပေါ့နော်အာဆိုတော့အဲ့ဒါဒီပဲပြောစရာရှိပါတယ်ဒီပုံလေးကတော့တော်တော်လေးအဆင်ပြေတယ်ပေါ့နော်ကြည့်လို့ကောင်းတယ်အာဒီပုံကတော့လူငယ်တွေကြိုက်ကာစပတ်ဒီပုံကအဆင်မပြေဘူးဗျဘာလို့ဆိုတော့ကာစပတ် brand တွေဘာတွေကသူတို့ logo တောင်ဘောင်းမြန်တုံးတာမကြိုက်ဘူးလေနော်သူတို့ဒီဘက်ကိုလှည့်လိုက်တာပူကောင်းတယ်ဒါကြီးကျတော့ဘောင်းမြန်ဖြစ်နေပေါ့နော်ပြည့်တဲ့ခါမှာကျွန်တော်တို့ဒါအောက်ကဘီယာမြုပ်တယ်ပေါ့နော်ဒါဖန်ပလင်းကျွန်တော်တဲဘယ်လိုမလဲ science အရနည်းနည်းတွေးကြည့်လိုက်ဒီဘီယာပလင်းဖန်ပလင်းရဘီယာအမြုပ်ပုံမဘောလုံးမပေါ်ပါဘူးဟုတ်တယ်နော်ကျွန်တော်ကော်ပလင်းမဟုတ်တဲ့အတွက်အဲ့လိုမျိုးဆိုတော့ကျွန်တော်ကြည့်ရတော့မကောင်းဘူးပေါ့နော်အဲ diagonal ကစားရတာတော့ဘယ်လိုပြောမလဲ dynamic တော့ဖြစ်ပြီးမြဲလေဒီ font color တွေဒီ logo ကို stroke ပတ်တာတွေကအမှားကြီးတွေပေါ့နော်အဲ့ဒါလေးပြင်ဖို့လိုမယ်နောက်တစ်ပုံသွားရအောင်โอเคဒီပုံကတော့ဆုံးဝင်လာဖို့ကောင်းတယ်အဲဆိုတော့လိုအပ်တာတွေပြပြမယ်နော်ဆိုတော့လိုအပ်တာတွေပြပြဆိုရရကျွန်တော်ဝေဖန်ပြီလေဆိုတော့ဝေဖန်တာတော့အစိမ့်မစိုးပါနဲ့ပူကောင်းစေခြင်းလို့ပြောတယ်လို့မှတ်ပါဒီပုံရဲ့အဲ composition အရာကြည့်ရရင်တော့သူကအဆင်ပြေတယ်ပေါ့နော်အဲဘာလဲဆိုတော့ကျွန်တော် triangle composition နဲ့ဝင်တယ်လေ triangle composition ဆိုဒီလိုမျိုးအဲတော်တော်လေး strong ဖြစ်တယ်ပေါ့နော်သုံးတန်းဆိုတော့ကျွန်တော်ဒီအောက်ကို smooth တွေနဲ့꿰လိုက်တာနည်းနည်းညံကောင်းသွားတယ်ပေါ့ကျတော့ triangle ပဲရောက်တယ်ဆိုပေမဲ့ဆိုပေမဲ့ပေါ့နော်ဒီစာတွေပေါ့လေဒီစာတွေဒီလိုမျိုး box ဒီ4000 box ကြီးခတ်ပြီးတော့ရေးထားတယ်ပြီးတော့အကျဲကြီးတွေပေါ့နော် gap ကအပေါ် line နဲ့ outline ကအဲ့ဒါတွေတော်တော်လေးပေါ့နော်မဖြစ်တင်တာပေါ့တကယ်ဆိုရင်စက်လုံး font နဲ့နည်းဒီအပေါ်နဲ့အောက်ကပ်ပြီးအောက်က background အမဲတွေဖယ်လိုက်အောင်ကျွန်တော်ပို့ပြီးတက်ရက်သွားမယ် design ရပေါ့နော်အဲ့ပြီးတော့ဒီဘူးအနောက်ကလေးဒီလိုဂလိုးတွေထည့်ထားတာကနည်းနည်းမတက်မရဖြစ်နေပေါ့နော်ကျွန်တော်ကြည့်ရတာမနှက်ခင်မြူလိုဖြစ်နေတယ်တကယ်ဆိုရင်ကျွန်တော်တို့ဒီဘူးကိုလေအပြာရောင်စတုတ်ပတ်တာတို့ပါလို့ကျွန်တော်တို့နော်လှုပ်လိုက်ပိုကောင်းတယ်ဆိုတော့ကျွန်တော်ကြည်ကြည်အောင်အာဒါမျိုးပေါ့လေကျွန်တော်အလက်အီလက်ထရောနစ်ပေါ့လေ electric line တွေပတ်ထားတာဆိုရင်တော့ပို့ပြီးတော့စိတ်ဝင်စားဖို့ကောင်းမှာပေါ့နော်ဆိုတော့ client ကမပတ်စီချင်လို့လားဘာလာတော့မသိဘူးပေါ့နော်ဒါမျိုး line တွေပတ်လိုက်တော့ပို့ပြီးကြည့်လို့ကောင်းမှာပေါ့နော်အဲအဲ့ရနေမှာ lighting ကဒီကြောကုန်းကိုတော့ကျနေတယ်ဆိုရင်ပို့ပြီးရုပ်တည်ရှိတယ်လေကြည့်လို့လည်းကောင်းတယ်ပေါ့နော် focus ဖြစ်တယ်အခုကျတော့နည်းနည်းလေးတမျိုးကြီးပဲအဝတ်ဖြစ်နေတယ်ဆိုတော့ပြီးတော့ဒီသပင်နဲ့ခေါင်းနဲ့ပေါ့လေအာဒီ TMB နဲ့ထိနေတဲ့နေရာတွေကမဖြစ်သင့်ဘူးပေါ့နော်ကျွန်တော်ထိုင်ထပ်ထားလိုက်ပေါ့နော်အဲ့လိုမျိုးထိနေတာတွေမကောင်းဘူးပြောချင်တာဗျာထပ်ထားလို့ရတယ်ဟထားလို့ရတယ်ဟုတ်ပြီနော်ဒီကွတ်တီထိနေတာတွေက visual မှာအကြည့်ရလို့ကိုလိုကလန်ဖြစ်စီတယ်ပေါ့နော်အဲ့ဒါအဲ့ဒါလိုမျိုးမြင်စေတတ်တယ်အဲ့လေးဒီဆိုင်ပြီးတော့ပြင်လိုက်ရင်ခေါင်းသွားမှာပါအဲ Okay နောက်တစ်ပုံဟုတ်တဲ့ပုံကကျွန်တော်ပြောမယ်ဆိုရင်တော့အာနည်းနည်းလေးတော့ပေါ့နော်အစိမ့်ဝင်သားဖို့တော့ကောင်းတယ်ပြီးတော့ engine ဘာလဲပေါ့လေ engine wire ဆိုတော့ engine wire ဆိုတော့
ตัวดีอะไรล่ะเนี่ยวะเนาะสังเกตทําไมพาสเวิร์ดก็ลวยနေတော့ดิဒီစံကြက်ဒီပဲကြီးကိုဖြစ်နေပေါ့နော်တကယ်ဆိုရင်စံကြက်ဒီညာဘက်ကိုတွားပြီးတော့အချိန်နဲ့ကုနေတဲ့ပုံစံမျိုးဆိုရင်ပိုပြီးစီဝင်လာဖို့ကောင်းတယ်အဲသူ original ပုံမှာဟောဒီလိုဖြစ်နေတာဆိုတာကြတော့တွားပြောလို့တော့မရဘူးပေါ့နော်ဆိုတော့ပုံချာရလေးလည်းကောင်းပါတယ်အာဒီပေါ်လေး form ပဲ form ကဒီလောက်အကြီးကြီးထင်မယ်ဆိုကျွန်တော် stroke ပတ်ဖို့မလိုဘူးပြီးတော့ TI video grading အတိုင်းမျိုး BI အားတွေကအကျံခဲ့ပြီပေါ့နော်ကျွန်တော်2005ခုနှစ်2010ခုနှစ်လောက်မှာခြံခဲ့တဲ့ design နေအဲ့လိုမျိုးလုပ်တော့မကောင်းတော့ပါဘူးဒီခေတ်မှာကျွန်တော်တို့ TIV ကိုခရှင်းရှင်းနဲ့ one color draw shadow ပပလေးချပြီးတော့အဲ straight လေးပေါ့လေမဲ့ line ပဲဖြစ်ဖြစ်အဲ့လိုမျိုးလေးရေးတာမျိုးဒါမှမဟုတ်လေ font size ကစားတာမျိုးလေးတွေကပုံပြီးစဉ်းစားဖို့ကောင်းပါတယ်အဲ့ဆိုရင်ပုံပြီးကြည့်လို့ကောင်းမှာပေါ့နော်ဆိုတော့ဒီ design အတွက်ကတော့ဒီလောက်ပါပဲနောက်တစ်ခုအာဘောဘောကျင်းနေမြန်တဲ့အတွက်ဒီ font လေးရောချစ်စရာလေးပေါ့နော်ဆိုတော့အဲကျွန်တော်ဒီမြဲဘယ်လိုပြောမလဲအဲမြက်ကပ်မှန်အတွက်ကျွန်တော်လာဆိုတော့လိုက်လို့လိုက်တယ်ပေါ့နော်အလုံးလုံးလေးဆိုတော့ဒီပုံလေးကတော့တော်တော်လေးကောင်းတယ်လို့ပြောရမယ် frame လေးနဲ့စာနဲ့ပေါ့နော်ဒါကတော့ပုံမှန်ပဲဆိုတော့ဒီမှာပြောတဲ့အတခုရှိတာကကျွန်တော်တို့ white space ပေါ့နော် white space ကြောင့်ပြောမယ်ဆိုရင် screenshot လေးရိုင်းပါရမယ်ကိုပုံမဟုတ်ဘူးဆိုပြီးမှလည်းကျွန်တော်တို့ကြည်ထားရင်ကြည်ထားပေါ့နော်ကိုပုံမှာဘလို့အမှားတွေနေအောင်လုပ်လို့ရမယ်ဆိုတော့ကျွန်တော်ဒီမှာပြောပြနေရပေါ့ဆိုတော့အားလုံးမှန်တယ်လို့မဆိုလို့ဘူးပုံပေါင်းအောင်ပြန်ပြန်ပေးနေခြင်းသာဖြစ်တယ်ဒီပုံမှာဆိုရင်ကျွန်တော် white space ကတော်တော်လေးမရှိဘူးပေါ့နော်ဆိုတော့ white space ကပပလေးပဲရှိတော့တယ်ဒီမှာဒါကို white space လို့ခေါ်အောင်လည်းပဲကျွန်တော်တို့ချွတ်တယ်လေပေါ့နော်ဆိုတော့ပုံကတအားပြည့်ကျက်တယ်ဒီနားမှာဒါက white space ပါလို့ပြောလို့မရဘူးဒါကဘယ်မှမရောက်တဲ့ scoring ပေါ့လေနေရာဆိုတော့ white space လို့မခေါ်ဘူးအဲ့တော့ကျွန်တော်ဘာလို့လုပ်ရလဲဆိုတော့ဒီ TIV ကိုကျွန်တော်နည်းနည်းလေးသေးလို့ရတယ်အဲ့ဆိုရင်ကျွန်တော်တို့ပြန်အပေါ်ကန့်ကတ်လိုက်ဒါမှမဟုတ်လေအောက်ကဒီအဲဒီတော့ဒီ level လောက်ထားလိုက်ပေါ့နော်အဲဆိုရင်ကျွန်တော်တို့ TIV ကဒီလောက်ဖြစ်သွားမှာပေါ့ TIV ရဲ့သေးနေမှာပေါ့လို့ပြောရရှိပေမဲ့တကယ်တော့မသေးပါဘူးလူတွေကအဲ့လိုမျိုးပေါ့လေ design ရဲ့ဒီပြောမလဲ layout ခေါင်းရင်ခေါင်းတလူစကြာကြည့်ပြီးတော့ဒီတွေကပါတဲ့ element တွေအကုန်လုံးတကြဖတ်ပါတယ်အဲဆိုတော့သိမပူနေပေါ့နော် TIV ရင်သေးွားတာမျိုးတွေဆိုင်ဒီလောက်ကမစိုးဘူးနော်ဒီ TIV ကတစ်ခုနဲ့တစ်ခုအရင်ဝေးနေရလဲပါတယ်ပေါ့နော်ဆိုတော့မြက်ကပ်မှန်ကြော်ညာတယ်ကော်မလေးထည့်ထားတယ်ဒါကအဆင်ပြေတယ်အဲစီနီယာ level လောက်လောက်တာဆိုရင်တော့ကျွန်တော်ပြောရရှိတာကဒီအနားတွေပေါ့နော်ဖြတ်ထားတာတွေကနည်းနည်းတက်ရက်ဖို့လိုတယ်ပြီးတော့ဒီမှာဗလားထားတယ်ပြီးရှေ့မှာဗလားတော့ပေါ့နော်အဲ့ဒါဆိုတော့ဒီပုံရဲ့ original ပေါ့အဲ့လိုဖြစ်တာထင်တယ်အဲ့တော့ view design လေးကျွန်တော်တို့စပင်လေးတွေကို retouch ခိုင်းရင်တော့ပိုကောင်းပါတယ်ဒါကတော့အဲကျိုးသားအထောက်မှုဆိုတာလည်းကျွန်တော်ရတဲ့ပတ်စံမူတည်ရလीအဲပတ်စံလေးလေးရအောင်ကျွန်တော်ဒီလောက်နဲ့ပဲလုပ်ပေးလိုက်မှာပေါ့နော်ဒါလည်းပြပြောလို့မရပါဘူးဆိုတော့ဒီပုံလေးလေးဒီလောက်ပါပဲโอเคဒါဆိုရင်တော့တော်တော်လေးကျွန်တော်ပုံလေးစုံသွားပြီဆိုတော့အာကျွန်တော် randomly ပဲပစ်ပြီးတော့ review လုပ်သွားတာပေါ့နော်ဆိုတော့အောက်မှာနောက်ထပ်ပုံလေးရှိအောင်မယ်ကျွန်တော်နောက်နေ့ဒီမှာအဆင်ပြေပြေလို့ကြည့်ပြီးတော့ပြောပြပေးသွားမှာပေါ့နော်ဆိုတော့ဝေဖန်ပေးပါအောင်ပြောတဲ့ပုံလေးပဲကျွန်တော်ဝေဖန်သွားတာပါအဲဒါကြောင့်အဆင်ပြေမယ်လို့ထင်တယ်ပြီးတော့ပြောချင်တာ additional အနေနဲ့မြန်မာနိုင်ငံမှာ graphic design လို့ပြောလိုက်ရင်ကျွန်တော်တို့က portfolio manipulation ရေပြီးရင် social media ဒီ Facebook post တွေအဲ့ဒါကို graphic design လို့ထင်နေကြတယ်အဲ့ဒါတွေက graphic design မဟုတ်ဘူးလားဆိုတော့ဟုတ်တယ်ဒါပေမဲ့ graphic design ကအဲ့ထက်အများကြီးခြေပြန့်တယ်ပေါ့နော်အဲ့ဒါကြောင့်လေ့လာပါအောင်လို့ကျွန်တော် social media design ဒါမျိုးလေးလုပ်တဲ့ယုံနဲ့ကိုယ့်ကို designer လို့ခိုင်မြာကြတော့တအားကြီးစောလွန်ပါတယ်ပြီးတော့ portfolio manipulation ဆန်ဆန်လေးလုပ်တာကကောင်းတယ်ဒါပေမဲ့manipulation လောက်တဲ့ယုံနဲ့လည်း designer မဖြစ်သေးပါဘူးအဲဆိုတော့အားလေးဒီ view site ပေးဖို့ကျွန်တော်ကအဲမှာရှင်ပါတယ်ဒီ Naing channel ကိုအခုမှစပြီးကြည့်ဘူးလို့ဆိုရင်တော့ subscribe လုပ်သွားဖို့မမေ့နဲ့နော်ကျွန်တော်အခုလို့ဝေဖန်ထောက်ပြပေးတာတွေလိုချင်တယ်ကျွန်တော်ပုံကိုဝေဖန်ထောက်ပြပေးပါဆိုပြီးတော့အော်ဘောနော် personally ပြောချင်တယ်ဆိုရင်တော့ကျွန်တော် Naing Facebook page မှာလာပြီးတော့ပုံလေးတွေပို့ထားရင်ပြောပြလို့ရပါတယ်ကျွန်တော် idea မှာအဆင်ပြေတာတွေရွေးပြီးတော့ပြန်ပြီးတော့အဲပြပြပြီးသွားမှာပေါ့နော်ဝေပြန်ပြီးသွားမှာဆိုတော့โอเคအဲဆိုရင်တော့ဒီလောက်ပါပဲနောက်ထပ် view မှာဆုံးနေကြတော့ပေါ့ဗျာ bye bye guys see you